မင်္ဂလာပါကျွန်တော်ဒီနေ့ NH basic model သင်ခန်းစာလေးမှာတော့ကျွန်တော်ဒီနေ့ဆွဲပြမှာလေးကတော့ tutorial 8ပေါ့နော်ကျွန်တော်ဒီပုံလေးကိုဆွဲပြမယ်ဒါလေးကကျွန်တော်လွယ်လွယ်လေးပဲဖြစ်တယ်ပေါ့နော်ဒါလေးကိုကျွန်တော်ဆွဲကြည့်ကြရအောင်ဆွဲမယ်ဆိုတော့ကျွန်တော်ပထမဆုံးနော် new ကိုတွားလိုက်မယ် new ဒီမှာ model ပေါ့ model လေးဒီမှာ unit ကို millimeter ကျွန်တော်ဒီမှာ name ကို tutorial 8ပေါ့နော်ပြီးရင်ကျွန်တော် save လို့တဲ့ folder နေရာပေါ့နော် okay လိုက်မယ် okay လိုက်မယ်ဒီမှာဆိုရင်ကျွန်တော် sketch ပေါ့နော် sketch လုပ်လိုက်မယ်ကျွန်တော် right plane မှာပဲဆွဲလိုက်မယ် right plane okay စသဖြင့်ဆိုရင်ကျွန်တော်ဒါကိုကျွန်တော် Mara သဘောမျိုးနဲ့ဆွဲလိုက်မှာဖြစ်တဲ့အတွက်ဆိုတော့ကျွန်တော်ဒါကို circle နဲ့ဆွဲလိုက်မယ် circle ဆွဲလိုက်ပြီးရင်ကျွန်တော်နောက်တစ်ခုကဒီကနေကျွန်တော်တို့ profile ကိုရွေးလိုက်ပြီးဒီလိုသွားလိုက်မယ်ဒီမှာ horizontal ဖြစ်နေပြီနော် horizontal ရပြီဒီလိုသွားလိုက်မယ်ဒီလိုဖြစ်မယ်နောက်ပြီးတော့ဒီနားပေါ့နော်ပြီးရင်ကျွန်တော်ဒါကိုသွားလိုက်မယ် ars ပေါ့နော် ars နော်ဒီလိုဝင်ဖြစ်မယ်ပြီးရင်ဒီနားကိုကျွန်တော်သွားနေတာနော်အဲ့လိုလေးဖြစ်မယ်ပြီးရင်ဒီမှာအဲ့ဒါကိုလည်းကျွန်တော်ဒီမှာဒီလိုသွားလိုက်မယ်ဒီမှာလိုဖြစ်မယ်နော်ဒီလိုဖြစ်မယ်ရတယ်ကျွန်တော်ဒီမှာဒါက horizontal ဖြစ်ဖို့အတွက်အဲ့လိုလုပ်လိုက်မယ်ပြီးရင်မှာ horizontal ပေါ့နော် horizontal ဒါကိုနှိပ်လိုက်မယ် okay လိုက်မယ်နော်ရပြီနော်ပြီးရကောင်ကျွန်တော် trim ပေါ့နော် trim ဒါလေးကိုကျွန်တော်ဖြတ်လိုက်မယ်ဟောဒါဆိုရင်ဒါကျွန်တော် close ဖြစ်သွားပြီပေါ့နော်အဲ့ဒီကမှကျွန်တော်ဒါလေးကို dimension ပေးမယ် dimension ပေးမယ်ဆိုရင်ဆိုတော့ကျွန်တော်ဒီကနေပြီးတော့ဒီကိုကျွန်တော်ဒါ20ဖြစ်မယ်နော်သူကလိုဖြစ်နေတယ်ရတယ်အဲ့ဒါကို20ပေးလိုက်20ပေးလိုက်မယ်ကျွန်တော် scale ချုပ်သွားမယ်ပေါ့နော် scale ကိုချုပ်သွားမယ် yes ပေါ့နော်အဲ့ဒါဆိုရင်ဒီဖြစ်သွားပြီအဲ့ဒါကိုကျွန်တော်ဒီမှာ fit လုပ်လိုက်မယ်ရပြီ dimension ကိုကျွန်တော်တင်လိုက်မယ်နော် dimension နဲ့သေးနေကျွန်တော် view ကိုသွားလိုက်မယ်ဒီမှာ increase လုပ်လိုက်မယ်နော် dimension မြင်ရပြီပြီးရင်ကျွန်တော်ဒီထဲကဒါကကျွန်တော်တင်လိုက်မယ် click ချလိုက်မယ် double click လိုက်မယ်ပြီးရင်ကျွန်တော်တန်းပြင်မယ်ပြီးရင်လို့ပဲဒီကောင်လည်းကျွန်တော်တို့တင်လိုက်မယ် click ချလိုက်မယ် double click လိုက်မယ်ပြီးရင်ကျွန်တော်ဒါကတန်းပြင်မယ်နော်ပြီးရင်ဒီမှာကြည့်လိုက်တဲ့ခါမှာဒီမှာသာပြင်တန်းချင်းမဖြစ်ဘူးတန်းချင်းဖြစ်အောင်လို့ဒါလေးကိုတင်လိုက်မယ်ဒီမှာ motion ကကျွန်တော်ဒါဖြစ်မယ်နော်ပြီးတော့ stationary cap ကိုကျွန်တော်ဒါလုပ်လိုက်မယ်နော်ပြီးရင် okay လိုက်မယ်နော်ပြီးတော့ကျွန်တော်ဒီဘက်ကဒါပေါ့နော်ဒါကိုကျွန်တော်20လို့ပေးလိုက်မယ်20ပေးလိုက်ပြီးရင်ကျွန်တော်ဒီမှာ equal ပေါ့နော် equal length ဖြစ်မယ် motion ဖြစ်နေမဲ့ cap ကဒါဖြစ်မယ်နော် stationary ဖြစ်နေမဲ့ cap ကဒါဖြစ်မယ်နော် okay လိုက်မယ်နော်ဒါဆိုညီပါပြီပြီးမှအဲ့ဆိုရင်ဒီမှာလိုဖြစ်နေတယ်ရတယ်ကျွန်တော်ဒီမှာလေးလွတ်လိုက်မယ်ပြီးရင်ဒီ point လေးအဲ့ point လေးကျွန်တော်ပြင်ပါနော်အဲ့တော့ဒီမှာမလုပ်နိုင်တော့ဒီမှာ coincidence ရှိတယ် motion ဖြစ်နေတဲ့ဥစ္စာက point ကကျွန်တော်ဒီ point ကိုရွေးလိုက်မယ်ပြီးရင် stationary ဖြစ်နေတာဒီ line ဖြစ်တယ် okay လိုက်မယ်ပြီးတော့ဒီဟာရှိတယ်အဲ့ဒါကကျွန်တော်တို့40ဖြစ်မယ်ပြီးတော့ဒီဘက်နဲ့ဒီဘက်က60ဖြစ်နေတာကျွန်တော်ရပြီးသားเนาะဒီမှာဥပမာဆိုဒီ point အောင်နှိပ်လိုက်မယ်ပြီးရင်ဒီဟာလေးတင်လိုက် point လေးရှိရယ် point အောင်နှိပ်လိုက်မယ်60တူတူဖြစ်နေပြီသားเนาะအဲ့လိုပဲဆိုတော့ဒီ point ရယ် point လေးကိုနှိပ်လိုက်မယ်ပြီးရင်ဒီဟာလေးကိုနှိပ်လိုက်မယ်အဲ့ဒါ30เนาะဒါလေးလည်းတူတူဖြစ်နေပြီသားเนาะဘာမှထပ်ပြင်နေရမလို့တော့ဘူးအဲ့တော့ဘာလို့လဲဆိုတော့ကျွန်တော်ဒီကအလဲရ point เนาะအဲ့ point လေးလိုမှာဖြစ်တယ်အဲ့တော့ဒီလိုလုပ်လိုက်မယ်ဒီမှာဒီ point လေးရှိရယ်အဲ့ point လေးကိုနှိပ်လိုက်မယ်အဲ့ point လေးကျွန်တော်ဒီအစွန်းပေါ့เนาะဒီအစွန်းရယ်အဲ့ဒါကိုဒီမှာ92ဖြစ်နေတယ်အဲ့ဒါကို80လို့ပြင်လိုက်မယ်ရပြီနော်အဲ့လိုပဲကျွန်တော်ဒီဥစ္စာနဲ့ဒါနဲ့လည်းတူရမယ်နော်အဲ့တော့ကျွန်တော်ဒီမှာ equal လိုက်မယ် equal လန့်အောင်လုပ်မယ် motion ကဒါဖြစ်မယ်နော် stationary ကဒါဖြစ်မယ်နေလိုက်မယ်ပြီးတော့ okay လိုက်မယ်နော်အဲ့ဒါရင်မှာ sketches 40 ပိုင်းဖြစ်သွားပြီကျွန်တော် circle လေးထပ်ထည့်မယ်အလဲကဒါလေးကိုဒီမှာနှိပ်လိုက်မယ်နော်အဲ့မှာ diameter ပေါက်လေးပေါ်လာပြီ diameter ပေါက်ကိုကျွန်တော်တွဲလို့ထည့်လိုက်မယ်နော် okay လိုက်မယ်ပြီးတော့ left mouse wheel လေးကိုနှိပ်လိုက်မယ် click လိုက်မယ်နော်ရောက်သွားပြီအဲ့တော့ right click လိုက်မယ် finish ကလုပ်လိုက်မယ်နော်အဲ့တော့ဒီမှာ fit လိုက်မယ်ပြီးရင် H2 လိုက်မယ်နော်ဒါကိုကျွန်တော်တို့20လောက်ပဲလုပ်ကြည့်လိုက်မယ် enter လိုက်မယ် okay လိုက်မယ်ပြီးရင်ဒီ sketch တွေရှိတယ်အဲ့ sketch ကိုကျွန်တော်ဒီမှာ hide လိုက်မယ်ပြီးရင်ဒီဟာရှိတယ်အဲ့ဒါကိုကျွန်တော် hide လိုက်မယ်နော်အဲ့ဆိုရင်တော့ကျွန်တော်ဒီမှာ basic model လေးအနေနဲ့ tutorial H လေးကိုကျွန်တော်ဆွဲပြတာပြီးသွားပြီဖြစ်တယ်ပေါ့နော်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်